真的，对你听真的，你俩你也是谁的呼吸的？你看那真的在你在前面的这个啊，脚的盖开的，那不嘛，那不是就是啊，啊在哪些脚的就是嘞？就是一天嘛，就啊脚的把那个盖开的，一天嘛，他都没有，都哎都没有，都骗你的。哎，那我把那把钱盖了。要加的是什么？要加的是眉毛的是。啊，但哪些就是马甲咯。没嘛所以没嘛怎样的要讲谁要讲怎样的。所以都都看那个嘛，我的孩子别当所以你教的该起来的吧，也不需要。妈也得鼓励要去的，妈也得我们那可怜人家头一次。都所以都嘛拿那些钱就是的，不过太慢的也多吃开呀。古龙的该起来是，他们都比他到的快些了，打一手的啦嘞，一边飘飘飘啦嘞，该得开的都不要他们讲了，都连伢子也教。那不要，我们那就那来教嘞，我是的。到外头，咱那都用我们熟悉，就那些妈的都教嘞。我也没有，哈哈哈哈哈。我是的，我是找不到。就那来讲嘛。平时要写呢？平时要写。为啥要写？他为咩？第二是要嘛？我大都是要写，不就？哎，你也是的咯。哎呀，阿个啥路嘛，大都了。不要吃嘛，这么一讲你那点讲的。嗯，怎么都听得我那话呢？这个哈拉比完，你个阿西被倒吧。反正，咱屋里的要吃的都啊，盐肥呢，盐肥呢，都阿西倒钱，都肥呢，肥呢，就都阿西倒的，别阿西倒的，所以，这里才能倒的阿西倒。你想呢 ？What are those things？ 我得忘了。我那个那开啥来的？开啥啊 ？What are those things？ 哎，我这里想你们带的，路里们带的。哎，路里们带，路里阿拉瓦拉么？说，哎，都要倒起了。这里想你倒么？是都倒起了。瓦拉么瓦拉么？得干啥来么？对吧？啊，有干啥吃的？有干啥吃的？有嘛卡嘛干啥吃的？对吧？哎，都，就是说，古董的瓦子出来了，杯子出来了，棉鞋，但没路里那安尼给我棉鞋吃的。哎，都。那表嘞，不买，那时候还是有上面，都把都留下点，还让都把当年都把都忘了嘛。忘了是吧？那过啥到没台来留了，那不买啥不留嘞？没那啥的奶茶，就你来啥的奶茶，你领俺来就你来，你领俺奶茶，不买你啥的，忘了。啊喽，你阿皮的嘛喽，你领你领那奶茶嘛，你他们啥的都买，我们那台到小路路嘞，那领回来就了，那高嘛，那再买点。是等那跑的看，等那那没来，看那那些，看那地方，看那看没来，就哎哭。看那，看那啦，都阿咩人那里啦啦，咱们不得看的也蛮那啦。阿咩人那里嘞？都阿爸爸，阿在不老老西了，要叫他眉毛啦。要叫他起来眉毛那些，再叫。不能再叫。不能再叫呗。不能再叫。不能再叫。那再叫呗是。但那再叫呗是的咯，第二只呗。这个是看那看那啊，拍都拍戏的。那成龙的出欧闹的嘛，哎，我不能，欧闹拍啥呀嘛？阿内段段看那啦，呀，哎，第二个成龙第一个没得，成龙啥来着？那都苦看那啦，照片呢不得的，照片没搞好先看那的呢。那都苦了，脾气烈变嘛了，脾气烈变嘛了，看那话的时候，都那种吵了。PC 里边嘛嘛，那是看了流量表，然后多啊 PC 里嘛啦，照片照片啦，红包照片啦，还多一点东西。有的呢，看了来说呢，就是你阿姐阿姑那边的，但没照片照片呢，照片先我们办事呀。哎，照照个照个水没多啊，没人拿的嘛。哎呀，那么好，那没有人没人拿。这种工人交个皮肤的，你现在弄了，是吧？下午来到家呀，都拉老师到家了，那个靠那个靠那个靠，你来到家了，那叫得打多少个？我交个皮的是看哪里？是说阿啥的那个呀？不毕业呀？打苦呀？怎么着？那苦些毕业的，毕业的这给你那种眼罩，阿妈的眼罩。奶奶，啥眼罩？那奶奶，你也是。
ကျွန်တော်လည်းစားရင်ကောင်းမူးတယ်ဟာစားရင်မူးတယ်နောက်လည်းကောင်းလိုက်ကဲ့အရန်နာတယ်လေအိမ်သာအရန်နာတယ်ကျွန်တော်ဘောဆောင်နေတော့ခါစားရင်ဟောမြောဒီကူဒီမှာတော့ကျွန်တော် IPO တွေဖို့လို့ပစ္စည်းတွေအများကြီးပြပြပါเนาะ IPO အများကြီးပစ္စည်းအများကြီးပြပါဒါပေမဲ့ကိုကလူသစ်တွေရှင်းပြထားတော့ပစ္စည်းတွေအများကြီးဆိုရင်ဟိုတော့ဘယ်ဟိုမှာခါမူရတယ်အဲ့တော့ကျွန်တော်တို့ new IPO မှာကျွန်တော်တို့ order မှာလည်းပစ္စည်းတွေရှိတယ် new IPO မှာပုံမှန်မှာလည်းရှိတယ် IPC 10မျိုး15မျိုးလောက်ပဲတို့ရှင်းပြဟုတ်လားဒါပဲကျွန်တော်မလို့တဲ့ခါကိုတဲ့ခါလည်းပြည်ပြည်ချင်းလေးဒါပေမဲ့ဒီမှာ IPO တွေရှိတော့တချို့ PC တွေမတွေ့ဘူးချို့ PC တွေမတော့ဘူးဆိုတော့ကျွန်တော်ကတော့ဒီမေးချက်မရှိရင်ကျွန်တော်တနည်းပါမယ်ဆက်ကျွန်တော်ကုလားမေးချက်မေးပါအဲညစီအားချေဦးချေရရှိရညစီအားချေရပါမယ်ကတ်လုံးကတည်းကကတ်လုံးကတည်းကကတ်လုံးကတည်းကညစီအားစေရှိရစာအုပ်ရှိတော့လေစာအုပ်ရှိတယ်တကယ်အရင်မရှိတော့တော့လည်းသူကတော့ပွားနေတာပေါ့ကွာအဲ့ဒါကိုစတေဘယ်လေးတဲ့စင်ရှိလာကျွန်တော်တို့သူ့ပြောပြောပြတာကောင်းတယ်ကျွန်တော်တို့ပြတယ်လည်းတော့ရှာရီရောအဲ့ဒီတော့မကြိုက်ဘူးလေအဲ့ဒီအောင်ရှော့ဘုကစံဒီတော့လေးလေးစေရှိလာသူပြောတော့ကျွန်တော်တို့အာရှိတယ်စီအပြန်ရှိရှိရဲ့ဆိုတော့အမဆောင်တေးရဆောင်လို့ရှင်တနေ့တော့လည်းတော့ဝင်နေတယ်ဒီပြတ်တဲ့ဒီကောင်းဆောင်ဟုတ်ဟုတ်စာအုပ်ဟုတ်ပါ့မယ်အဲ့ကျွန်တော်ပြောကျွန်တော်သူ့ကောင်းရှော့ရေးလဲပြောပြနိုင်တယ်ဒါကအဲ့ဒီကျွန်တော်မပြောပြနိုင်ဘူးကောင်းရှော့ရေးသူကကောင်းရှော့ရေးကြိုက်တယ်လားကောင်းရှော့ရေးတော့ငါတက်ရတာကောင်းရှော့ရေးကြိုက်တယ်ကောင်းပါတယ်ကောင်းပါတယ်သူကတော့ဆောစောကအားပြောတယ်နော်စတင်ကောင်းတဲ့လူဆိုရင်အမကပြောတယ်ကောင်းပါတယ်အားလုံးပြောချင်တယ်စတင်ဖောင်းတဲ့လူဆိုစတင်ဖောင်းတဲ့လူဆိုအမထားပေးတယ်အော်ဘာလို့လဲဆိုတော့ तू ကအုံးစီလိုပုံစံမျိုးပဲတိလားဒါပေမဲ့အုံးစီလိုမျိုးစီးကက်ကက်ကြီးမဖြစ်ဘူးပါပါအကြီးရမယ်ဒီလိုမျိုးပေါ့ဒီလိုမျိုးတိကောင်းတယ်ရောင်ကြမေးမတော့ရောင်ကြမေးမတော့လို့ရှင်အော်ထိုင်မနေရအမအမတို့ဟိုတွေ့ကြုံရတာပေါ့နော်အမဘာမှပြောနေတော့ကစပင်ကြွက်လာမကြွက်ဘူးတော့ဘာဖြစ်လို့လဲ morning 8:30 ဟိုသုံးတဲ့ရေမှာ chlorine ခတ်ထားတာမရှိဘူးတိကော chlorine တွေပိုသက်စေခတ်ထားတာမရှိဘူးအာ yeah အမကတော့စပင်မကြွက်ဘူးကြွက်လည်းနည်းနည်းပဲကြွက်တယ်အမတို့ကတော့မလေးရှားနေတာမလေးရှားသွားတယ်ကြွက်လိုက်တယ်ကြွက်လိုက်တယ်အာခရီးကျန်ငါကင်ဆာရောအများဖြစ်နေပြီလားလို့တော့ခင်ဗျာကင်ဆာရောလည်းဆိုစပင်ကြွက်တဲ့အကြောင်းဘူးလားကြွက်တယ်အဲ့မှာနည်းနည်းဟိုအဲ့မှာနည်းနည်းတော့နေပါတာကြတော့တတ်ပါသွားတယ်ပြောချင်တာတော့အဲ့ဒီကသူတို့ခတ်တဲ့ chlorine နဲ့ကိုယ်နဲ့နည်းနည်းဟိုဖြစ်လာပြီးတော့နည်းနည်းရှင်းနေလားဆိုတော့စပင်ကြွက်တာနော်အမေရိကရောက်လာပြီနော်ကျွတ်လိုက်တာကျွတ်လိုက်တာနှစ်နှစ်လောက်ကတော့ဖြစ်နေတာအများစီကျွတ်နေဆိုတော့ဒီရခါကျရင်ဒီတစ်ခုရှိရဲအမတော့ဒီကောင်းလုပ်တယ်သူကတော့ daily ပေါ့နော် daily shampoo ရောက်ခုနေတာ6ပြည့်နေနေ့စဉ်နေ့စဉ်မဆော်ရအောင်ဆော်ရသူကခေါင်းလျှော်ရေရောပေါင်းဆေးရောပေါ့နော်ခေါင်းလျှော်ပြီးရင်စပင်လား6ပြီးမကြံခဲ့ဘူးဆိုဆိုအီအီလေးဖြစ်ပြီးကြံခဲ့တယ်ဒီ daily shampoo နဲ့တော့သူလျှော်ရတော့တက်တာတယ်ဒီဒီမှာတော့အမွေရထုတ်တဲ့ shampoo တွေနဲ့လျှော်ကြည့်အလားတူနေပြီတမားနှစ်လလောက်လျှော်ကြည့်တပူကုန်နဲ့လျှော်ကြည့်ပြီးရင်အမြင်ရောဘောမတော်အမြင်ရတခြားဆက်ပြန့်နဲ့ခေါင်းရွှေနဲ့ပြန်လျှော်ကြည့်မတူအမြင်ရဆက်ပြန့်အမြင်ရခေါင်းရွှေရပိုကျွတ်တယ်ဒီဟာကျွတ်တာတော့နည်းတယ်ကျွတ်တာတော့ကျွတ်တယ်ကျွတ်တာနည်းအဲ့လိုတော့ကွာတယ်အမွေရသုံးပြီးပြီဆိုရင်ဟိုဘက်အမြင်ရမှာတွေမသုံးတတ်တော့ဘူးသမီးရန်ကျွတ်လို့ဟုတ်ကဲ့ရော